မောင်ဆောင်ကကအခုနည်းနည်းလေးဟုတ်တာမဟုတ်တာခဏဒီကောင်အဲ့ဟုတ်တာမဟုတ်တာဒီကောင်အဲ့တခုတော့ကောင်းသွားပြီအကယ်၍သူသာသူ့အင်အားကိုတိဆောက်ပြီးတော့သူ့အင်အားကိုတိဆောက်ပြီးတော့သူ့အင်အားကိုတိဆောက်ပြီးတော့သူကနတ်ဆကဆိုရတဲ့ကညှိနှိုင်းနိုင်ခဲ့လို့ရှင်တေချာပေါက်သူနေနေချင်းညာချင်းသူကနေထိုင်နိုင်ငံကောင်းဆောင်ဖြစ်လာပြက်ဖို့ပါပဲအလားအလာများနေပြီဘာလို့လဲဆိုတော့လောက်ရတရားပြည်သူတွေပေါ်ထားတဲ့မြေတားတွေပြည်သူတွေပေါ်လှုပ်တဲ့လောက်ရတရားကျွန်တော်တို့စစ်သားတွေကဘာလို့စစ်သားတွေအကုန်လုံးလူလူပါမလို့လာတဲ့အတွက်ပေါ့နော်အဲ့ဒီအတွက်ကိုဒီရက်ဖက်မှာမနေဘူးသူတို့ကျွန်တော်ဒီစစ်သားဆိုရရဲဘော်တွေမရှိတော့ဘူးဆိုလို့ရှိရင်တော့စစ်တပ်လည်းမရှိတော့ပါဘူးအဲ့ဒီအတွက်ကျွန်တော်တို့ပဲလာဖို့ပေါ့နော်Hello ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာနံနက်ခင်းလေးပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့အောက်တိုဘာလ29ရက်နေ့ရဲ့မနက်ခင်းသတင်းကောင်းလေးတွေကိုတင်ဆက်ပေးမှာဖြစ်ပါရယ်နော်အဲ့တော့ဒီနေ့သတင်းမှာတော့အန်တိုင်းစစ်ဌာနချုပ်ကိုအာရခတက်တော် AE ကတိုက်ခိုက်သိမ်းပိုက်လိုက်နိုင်ပြီဆိုတဲ့သတင်းနဲ့အတူတခြားပေါ့နော် BPLA မောင်ဆောင်ခါရီရဲ့ BPLA တက်မတော်ကြီးကအညာမျိုးကိုရွှေ့လာပြီဆိုတဲ့အကြောင်းလေးပေါ့နော်အသေးစိတ်ကျွန်တော်တို့တင်ပြသွားမှာဖြစ်ပါရယ်နော်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံး Loading Station သတင်းတစ်ပုဒ်နဲ့ကျွန်တော်စလိုက်မယ်နော်ကျုပ်ပင်ကောက်တွေစစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်မှုစစ်သား20ဦးထက်မနည်းမြေဩစာဖြစ်ပြီးစစ်သားအလောင်းများကိုဖောကားနှစီဖြင့်မြို့ပေါ်ကိုတည်ဆောင်သွားစစ်တကပီတူတွေကိုဖမ်းဆီးတပ်ဖြတ်ပြုလုပ်နေပြီဆိုတဲ့သတင်းမျိုးဖြစ်ပါတယ်။အဲ့တော့ကျုပ်ပင်ကောက်မှာစစ်သားတွေမိုင်းဆွဲခံရလို့တော်တော်များများ20ပေါ့နော်20ဦးထက်မနည်းမြေဩစာဖြစ်သွားတယ်ဆိုတဲ့သတင်းလေးကတော့တကယ်ပဲသတင်းကောင်းမျိုးဖြစ်ပါတယ်နော်။ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းကောင်းလေးကတော့ဒီအင်အားထောင်ကနန်းလောက်ရှိတဲ့ BPLA တပ်ကနိုင်ငံအလဲပိုင်းမှာစီးရေလှုပ်ရှားမှုပြုလုပ်ရရင်လက်ရှိတပ်များကိုအပြောင်းအလဲပြုလုပ်တဲ့အပြင်တပ်သား1600ခေါ်ယူမယ်ဆိုတဲ့သတင်းလေးပဲဖြစ်ပါရယ်နော်အဲ့တော့တပ်သား1600ခေါ်ပဲဆိုတဲ့သတင်းလေးထွက်ပြီးရောပေါ့နော်400ကဆင်းရဲသွေးပြီးသွားပြီလို့လည်းသိရပါရယ်နော်ယမန်နေ့ကစတင်ခဲ့တဲ့1027စစ်စီရင်၌ရှမ်းပြည်နယ်မြောက်ပိုင်းရှိစစ်တပ်ထိန်းချုပ်နေပြီများကိုညီနောင်မဟာမိတ်သုံးဖွဲ့ဖြစ်သောကိုကတ်တပ်မတော် MNDAA တောင်းတက် TLLA နဲ့အာရခတပ်တော် AA တို့ဥဆောင်မှုအောက်ပါဝင်တိုက်ခိုက်ခဲ့သည့်တော်လှန်ရေးတပ်များထဲတွင် BPLA လည်းပါဝင်နေလို့သိရပါတယ်เนาะအဲ့တော့ BPLA ရပါเนาะဒီ1027နဲ့အတူတိုက်ခိုက်ခဲ့တဲ့အတွက်စစ်ရေးအတွေ့အကြုံတွေလည်းမြောင်များစွာရရှိတဲ့အပြင်လူရင်းကလည်းတော်တော်လေးကိုတောင့်နေတဲ့အခြေအနေဖြစ်ပါတယ်เนาะအခုချိန်မှာအညာမြေမှာနှင်းစီရတိုင်းမှာအညာပြည်သူတွေဒုက္ခရောက်တာကိုမြင်တွေ့နေရတဲ့အတွက်ပေါ့เนาะ BPLA မောင်ဆောင်ခါတို့အဖွဲ့တွေရောက်ရှိလာတယ်လို့လည်းသတင်းကြားပါတယ်เนาะအဲ့တော့ BPLA တက်ကဆိုရင်ဖြင့်ဒီအညာမျိုးကိုရွှေ့လာတယ်ဆိုပေမဲ့လည်းဒီ UNG ရဲ့လက်အောက်က MOD အနေနဲ့သွားမှာတော့မဟုတ်ဘဲနဲ့ပေါ့နော်တခြားတက်မတော်အနေနဲ့သွားပြီးမှဒီ UNG နဲ့လည်းလက်တွဲလုပ်မယ်တခြားဒီ PJ တက်ရင်းနေလည်းလက်တွဲလုပ်မယ်ဆိုပြီးညင်ညာထားဖြစ်ပါတယ်နော်အဲ့တော့အညာမျိုးအတွက်ကတော့တကယ်ပဲအင်အားဖြစ်တဲ့ဒရင်ကောင်းလေးပဲဖြစ်ပါတယ်နော်အဲ့တော့ဒီ BPLA ကမောင်ဆောင်ခါတို့ကဒီအညာမျိုးကိုလာမယ်လဲသတင်းကြားရောဟိုဘက်ရွက်ကမှာရှိတဲ့ကြောင်မင်းမျိုးကတော်တော်လေးကိုပါပြက်နေတာတွေ့ရပါရဲ့နော်အဲ့ဒီပြင်သူတို့ကပြန်ပြီးတော့ BPLA မောင်ဆောင်ခါတို့ကိုဘယ်လိုမျိုးစီးအောင်ထားလဲဆိုတဲ့စကားပေါ့နော်သူတို့ဘယ်လိုမျိုးကြောက်နေလဲဆိုတာကိုကျွန်တော်သွားပြီးမှကြည့်လိုက်အောင်နော်ဟိုဘက်ချမ်းဒီဘက်ချမ်းနှစ်ချမ်းရှိတယ်ဒီဘက်ချမ်းမှာသူကြာကြာနေတယ်မဟုတ်ဘူးဟိုဘက်ချမ်းမပြေးပါအဲ့လိုမျိုးကိုဟိုဘက်ချမ်းကိုပြေးမှာအပေါ်ချမ်းပေါ့နော်အဲ့ချမ်းကိုသူတို့နေရလိမ့်မယ်အဲ့တော့ဒီနေရာတွေကိုလုံးကိုရွှေ့ရခြင်းအကြောင်းရင်းရယ် BPLA ကအုပ်စုကရွှေ့ရင်းအကြောင်းရင်းရယ်နောက်ွယ်မှာသူ့ကိုနောက်ကွယ်ရနေပြီးစီမံခန့်ခွဲနေတဲ့အုပ်စုတစုရှိနေမယ်။စီမံခန့်ခွဲနေတဲ့အုပ်စုတစုရှိနေမယ်။နိုင်ငံကြီးတနိုင်ငံကပါဝင်ပတ်သက်နေနေမယ်။မောင်ဆောင်ကကအခုနည်းနည်းလေးဟုတ်တာမဟုတ်တာခဏဒီကောင်အဲ့ဟုတ်တာမဟုတ်တာဒီကောင်အဲ့တခုတော့ဒီကောင်ကောင်းသွားပြီ။အကယ်၍သူသာသူ့အင်အားကိုတိဆောက်ပြီးတော့သူ့အင်အားကိုတိဆောက်ပြီးတော့သူ့အင်အားကိုတိဆောက်ပြီးတော့သူကနတ်ဆကဆိုရတဲ့ကညှိနှိုင်းနိုင်ခဲ့လို့ရှင်။တေချာပေါက်သူနေချင်းညာချင်းသူကနေထိုင်နိုင်ငံကောင်းဆောင်ဖြစ်လာနိုင်တယ်။ကဲနော်။မလုံးနေပေးပြီနော်။မောင်ဆောင်ကလည်းရောက်လာမလုံးနေပေးပြီကြောက်လွန်းလွန်းနော်။အဲ့တော့ဒီ BPLA တက်တော်ရောက်လာတာတော့တကယ်တော့သတင်းကောင်းမဖြစ်ပါရဲ့နော်အခုဒီမှာတော့တို့ဘယ်လောက်ထိကြောက်ပြီးတော့ဘယ်လိုမျိုးမဲဆင်စီးအောင်လဲဆိုတော့တစ်ချက်နားတော့ကြည့်လိုက်အောင်နော်အမညီနိုင်မဲနဲ့ဆက်ချရင်တော့တဘုံကောင်းဆောင်ဖြစ်သွားမယ်နှစ်လိုင်းမရှိတော်လိုင်းကောင်းဆောင်မဖြစ်ဘူးတဘုံကောင်းဆောင်ဖြစ်မယ်အဲ့ကဲအခုတော်လန်နေတာလေးအခုတော်လန်နေတာလေးနော်တော်လန်ခြင်းလိုပဲဒီထဲမှာဒီ BPLA ဆိုတော့ဖွဲ့ထားတာလေးတချို့ကပြောမယ်တော်လိုင်းကောင်းဆောင်မောင်ဆောက်ကတော်လိုင်းကောင်းဆောင်ဖြစ်လာမယ်ငကားတို့ကလို့ငကားနဲ့ထိတ်တိုက်တွေ့နိုင်တယ်ဘာညာတိုက်တယ်လို့ပြောတော်လိုင်းကောင်းဆောင်ဖြစ်မလားတဘုံကောင်းဆောင်ဖြစ်မလားလို့မေးတစ်ချိန်မှာတဘုံကောင်းဆောင်ဖြစ်မှာတို့တော့အဲ့ဒါကိုနိုင်ငံရေးနဲ့သူညှိမယ်ဆိုရင်တော့နိုင်ငံရေးကောင်းဆောင်ဖြစ်လာမယ်။ခင်ဗျာကျွန်တော်တို့တွားပြီးတော့နိုင်ငံရေးကောင်းဆောင်ဖြစ်တဲ့သူ့ဝင်းကြီးချုပ်တို့ဘာလို့များတော့တွတ်တွေ့ရမလဲ။လွှတ်တော်ဥက္ကရာကြီးကထဖြစ်တာကိုတော့တွတ်တွေ့နေအောင်ပါ။ကဲနော်။ဖားချစ်ကြီးကနော်။ဖားချစ်ကြီးကကျုံ။အဲ့ဒါပဲပြောင်းလင်းပြောင်းစားနော်ဒီကောင်လေး။နော်။ရှော့တော့လို့မရဘူး။သူရဲ့အခင်းချင်းအဲ့လောက်ထိမောင်ဆောင်ကအားကောင်းပါတယ်။သူကကြောက်ရင်လွယ်ရဲရင်မင်းဖြစ်ဆိုရဲဝံပြတ်သွားတော့သူဒီလက်နက်ကင်လန်းစင်းကိုခုံဝင်ပလိုက်တာကသူ့အတွက်ဘာလို့လဲဆိုတော့နောက်တစ်ချိန်မှာဘိုလ်ချုပ်တွေနဲ့တဝိုင်းနဲ့ခွတ်တိုက်ဖို့ရတဲ့အစ်တန်းမျိုးရောက်သွားတယ်။ကဲပြဘူကျုပ်တွေနဲ့တော့ခွတ်တိုက်ဖို့တော့ဖြစ်ကုန်ပြီပေါ့နော်အဲ့လောက်ဒီနေရာတွေပေးနေတာပေါ့နော်ထထအောင်ကြည့်အောင်ဒါဟုတ်တာမဟုတ်လား तू ကောင်းတာမကောင်းတာခဏ तू အဲ့လိုဖြစ်သွားတာစစ်တမ်းဆိုတော့အခုလောတဲ့ तू ကအညာဒေသကိုပြန်ရွှေ့ရွှေ့ရခြင်းအကြောင်းရင်းနောက်မှာနိုင်ငံကြီးတနေငံပေါအောင်ပတ်သက်လိမ့်မယ်အထူးသဖြင့်ဒီစီမံကိန်းတစ်ခုပေါ့နော်တရုတ်မြန်မာပြည်ကိုအလဲကောင်းဖြတ်ထုတ်သွားတဲ့စီမံကိန်းတစ်ခုနဲ့ဆက်ဆက်နေလိမ့်မယ်လို့ကျွန်တော်တော့
ကောက်ချက်ချတယ်နောက်တစ်ခုကကိုကန်ကရောဝါကရောတပလောင်ကရောဖိအားပေးလာပြီမင်းတို့တွေမင်းတို့မင်းဖိအားတော်ပေးဖို့ဗျာကဲအตาလေးပြားရင်လည်းဝမ်းချလို့တော့ကဲမင်းတို့တွေလက်နဲ့လည်းရပြီပညာလည်းတတ်သွားပြီကျင်ရလည်းစုံပြီပညာလည်းစုံပြီအဲ့တော့မင်းတို့မောင်ရင်တို့လာရင်နေရကူလားပြန်ကြပြီတော့အောင်ဆန်းလက်တက်လေးများပဲအောင်ဆန်းလက်တက်ဖြစ်နေပြန်ပို့လိုက်တဲ့သဘောပဲအဲ့တော့အညာဒေသမှာအဲ့ဒါ BPL မောင်ဆောင်ကသူစစ်ပွဲတိုက်ပွဲတွေပေါ်ဆောင်တော့မယ်ဆိုပြီးမောင်ဆောင်ကကျင်ညာတယ်သူ Facebook မှာကျင်ညာတယ်သူပြန်လာပြီအညာဒေသကိုပြန်လာရပြီဆိုတော့ပြန်လာရဲဆိုတော့ဒါသူအကြခင်မှာသူဒီမှာဝင်လာပြီးတိုက်ပွဲတစ်ပွဲတစ်ပွဲသူပေါ်ပြမှာပါဗျပေါ်တဲ့အခါဘယ်လိုပေါ်မလဲတော့စောင့်ကြည့်ကြတာပေါ့နော်ဘယ်နေရာတွေသူတိုက်ပွဲပေါ်မလဲတော့ကြည့်ကြတာပေါ့နောက်တစ်ခုကသူတို့မှာအင်အားသူတို့အင်အား600လောက်လူစုလို့တယ်သူမှာပါသူပြန်ပြီးပြောင်းလာမှာလူ1000လောက်ထောင်နဲ့ချီပြောင်းလာမယ်ဒီဘက်ကဟိုကနေပြီးလူထောင်နဲ့ချီဒီဘက်ကိုပြောင်းလာမှာအညာဒေသကိုပြန်ပြောင်းလာမယ်ရှမ်းမြောက်ကနေပြောင်းလာမယ်လူထောင်နဲ့ချီပါလာမယ်ဒါပေမဲ့သူနောက်ထပ်လူ600လူသေးတယ်600လူတဲ့အခါမှာ400သူ့မှာရှိတယ်400အစင်းစင်းလူစုပြီးသွားပြီစစ်သား400သူစုပြီးသွားပြီနောက်ထပ်စစ်သား600လောက်သူထပ်စုဖို့ကြိုးစားနေတယ်ဆိုပြီးတော့သူမောင်ဆောင်ခေါက်တို့ဘက်ကြိတ်ကြံနေတယ်အဲ့ဒါကိုလည်းရှင်းရှင်းပြောရအောင်မောင်ဆောင်ခေါက်ကအဲ့လိုကြိတ်ကြံနေတယ်ဦးလေအဲ့ညာဒေသနယ်မြေတဲ့သတင်းတွေကထွက်လာပြီအညာဒေသမောင်ဆောင်ခေါက်ပြန်လာရင်မောင်ဆောင်ခေါက်တက်ထဲငါတို့ဝင်မဲ့ကွာဆိုတဲ့လူငယ်တွေ400 500ရှိသွားပြီသူဝင်မဲ့နေရာကလူငယ်400 500ရှိဘယ်နေရာလဲကျွန်တော်တို့မှန်ခက်နေပြီမဲ့အရာရီမြက်ကဟုတ်ပဲချမ်းမဖြစ်မယ်ကျွန်တော်ခဏပြောအဲ့တော့တေချာတာကအဲ့လူငယ်400လောက်ကသူတို့ဆင်းရဲရနေပြီမောင်ခေါက်ကမောင်ဆောင်ကဆင်းရဲပြီမောင်ဆောင်ကအညာလေးသာဝန်တာနဲ့သူ့အဲ့လူငယ်400လောက်ကအင်အားလာပေါင်းမှာဆင်းရဲရပြီနောက်ထပ်200လောက်ကသူထပ်ပေါင်းမယ်အင်အား600လောက်နဲ့သူ့ရှိမှာ1000လူ1600 2000လောက်အင်အားကိုသူကကင်ပြီးတော့အညာလေးသာမှာတိုက်ပွဲတွေသူတို့ဖော်မယ်တဘောဆိုတော့ဘယ်နေရာလေးဖော်မလဲမသိသေးဘူးနောက်တစ်ခုကမောင်ဆောင်ကတို့အုပ်စုကဥပမာအညာလေးသာရောက်ရင်ငကားတို့အုပ်စုနဲ့ထိတဲ့တွေ့မှာလား NUG ရဲ့ပါပါနဲ့ထိတဲ့တွေ့မှာလား NUG အောက်က PDF အုပ်စုပေါ့ဗျာအဲ့အုပ်စုနဲ့ပါထိတဲ့တွေ့မလားဒါမှမဟုတ်3ဝင်ဆိုင်ချကြမလားဒါမှမဟုတ်တက်ကိုပေါင်းချမလားဘလို့လာမလဲဆိုကဲနော်သူကတော့ရှောက်ပြီးပြောနေတာပေါ့နော်အမှန် UG နဲ့လည်းအဆင်ပြေတယ်နော်ဒီဘုန်းကားနဲ့လည်းအဆင်ပြေတယ်သတင်းတွေမှာလည်းထွက်ပြီးသားပေါ့နော်သူတို့နဲ့လည်းညှိနှိုင်းတိုင်ပင်ဆွေးနွေးထားတာရှိပြီးသားပေါ့နော်အဲ့တော့ချမှာမင်းတို့စစ်တက်ကိုပဲချမှာသိကြရနော်ဆိုတာကလည်းမသိနိုင်ဘူးအဲ့တော့ပြီးတော့ဒီအင်အား1000လောက်ကလူပြောင်းရွှေ့လုံးမယ်ရှမ်းမြောက်ကနေပြီးတော့ဒီဘက်ကိုလာမှာမန္တလေးမြို့ကိုဖြတ်ပြီးတော့သွားလို့တော့မရဘူးလေဗျာခင်ဗျာတေချာတော့အပေါ်ဝင်တက်မယ်မိုးကုတ်မိုးမိတ်မဘိန်းလို့အပေါ်ဝင်ပတ်တက်မယ်ပတ်တက်ပြီးတော့ဟိုးခင်ဗျာဟိုအပေါ်အပိုင်းတွေကတပိတ်ချင်းတွေကဖြတ်ထွက်နေထွက်မှာပေါ့ဗျာဟိုအပေါ်ဝင်ထွက်တော့ KIA နေမြေတဲ့ပြန်ပတ်ပြီးထွက်ချင်တာထွက်နိုင်ကြည်လဲရှိတယ်အဲ့တော့စစ်တပ်အနေနဲ့ကအဲ့ဒီလူတွေဖြတ်သွားတာကိုကားတန်းအနေနဲ့ထွက်မယ်လူတွေနဲ့ထွက်မယ်ခီးသွွားအနေနဲ့ဟန်ဆောင်နေမျိုးစုံပေါ့ပုံစံမျိုးစုံနဲ့ဒီပြန်ဝင်လာမဲ့ဟာကိုတက်အနေနဲ့ကလည်းမြို့ကြီးတွေမှာထိနိုင်မှုလို့တယ်မြို့ PC ပေါက်စားရွာသေးသေးလေးတွေတော့လွှတ်တာထားပြီးတော့ခင်ဗျားတို့လည်းမရဘူးခင်ဗျားတို့အဲ့တော့မြို့ကြီးတွေမှာဆောင်ထိနိုင်ဖို့လို့တက်ကထိနိုင်မလားမထိနိုင်မလားမသိနိုင်ဘူးအဲ့တော့မောင်ဆောင်ခါတို့ရဲ့ဒီအညာကိုရွှေ့တဲ့ဇလန်းတွေကတိုက်ပွဲဖွဲ့ခြင်းလို့ခေါင်းစဉ်တက်ပြီးမဲ့ရှမ်းကြောင်မှာသူနေရထိုင်ရခက်လာလို့အနေကျက်လာလို့ရွှေ့လာလဲပါတယ်လို့ကျွန်တော်ပြောချင်တယ်ဘာလို့မလဲလာရှုမှာဆိုရင်အခုလာရှုမှာဆိုရင်မောင်ဆောင်ခါရဲ့ PDF အုပ်စုက BBL အုပ်စုကတဖြည်းဖြည်းနဲ့လာရှုမျိုးက PDF ကလွဲ၍တဖြည်းဖြည်းနဲ့ဒီဘက်ကိုရွှေ့နေပြီလာရှုမျိုးကထွက်လာတဲ့လူငယ် PDF အချို့ရှိတယ်အဲ့ဒါဟိုလောက်ရှိတယ်340 350လောက်ရှိတယ်လာရှုမျိုးက PDF လူငယ်340လောက်ရှိတယ်အဲ့လူငယ်340ကကြာတော့လာရှုမျိုးကဆက်နေတယ်မောင်ဆောင်ခါနဲ့မလိုက်ဘူးကိုကန့်နဲ့သွားပေါင်းရင်ပေါင်းမယ်ကိုကန့်နဲ့ပေါင်းပြီးနေတယ်ဒါပေမဲ့အဲ့လူငယ်တွေအကုန်လုံးကလည်းကိုကန့်နဲ့ပေါင်းတာနေပြီမဲ့ရှင်းပြောရင်တော့ကိုကန့်အုပ်စုကထားကျွန်တော်တို့သူပြောင်းလဲပြောင်းစားပြီးပြောတော့မှာဆိုတော့ဒီလောက်ပဲပေါ့နော်အဲ့ဒါဆိုတော့အားလုံးသိတဲ့အတိုင်းပဲ BPL တပ်ညာမျိုးကိုရွှေ့လာတဲ့အားတော့တော်တော်လေးပေါ့နော်ဒီတော်လိုင်းအတွက်သတင်းကောင်းဖြစ်တယ်အညာပြည်သူတွေအတွက်သတင်းကောင်းဖြစ်တယ်ပေါ့နော်အညာမျိုးမှာဒီလိုမျိုးပေါ့နော်အာဒီဗမာကာကွယ်တပ်မတော်ကဒီအညာလူထုတွေကိုကာကွယ်ပေးနိုင်မယ်ဆိုရင်တော့တကယ်ပဲကောင်းပါနော်အခုရပိုင်းဆိုရင်ကြားရတာတကယ်စိတ်မချမ်းသာစရာတွေပေါ့နော်ဒီဘူးဒီလမှာဆိုလည်းအခုဒုတိယအကြိမ်ထပ်ပြီးတော့စစ်ကြောင်းထိုးနေလို့ကြားတယ်ပေါ့နော်အဲ့တော့ဒါမျိုးတွေဟာထပ်ပြီးတော့မဖြစ်သင့်တော့ပေါ့နော်အဲ့တော့ဒီမောင်ဆောင်ကလည်းဒီတဲ့င်းနေကြလို့လာတယ်လို့လည်းယုံကြည်ပါရဲ့နော်အဲ့တော့ညာမေကပြည်သူတွေပေါ့နော်အားတင်းထားကြပါနော်ကဲနောက်ထပ်သတင်းတစ်ပုဒ်ကတော့သတင်းကောင်းဖြစ်ပါတယ်ဒီရခိုင်မှာအရခတ်တက်တော် EA ကဒီအမ်းမြို့ကိုတိုက်ခိုက်သိမ်းပိုက်ပြီဆိုတဲ့သတင်းနဲ့ပတ်သက်ပြောထားတဲ့ရဲဝရှမ်းလေးရဲ့ဗီဒီယိုကျွန်တော်ပတ်ကြည့်လာအောင်နော်ကျွန်တော်တင်ပြခဲ့တဲ့အကြောင်းအရာတွေဟာကျွန်တော်မိဘတွေဝမ်းသာဂုဏ်ယူရမယ့်အကြောင်းနဲ့ကျွန်တော်တို့အရခတ်တက်တော် EA တရားဝင်ထုတ်ပြန်ကြေညာချက်တွေထွက်လာတဲ့အချိန်မှာကျမရဲ့ ရဲဝရှမ်းလေးဖမ်းမိ group မှာကာခုံ YouTube နေတဲ့ video file တွေကိုကျွန်တော်တို့အများကြီးပြမိရမယ်ထင်တယ်အဲ့ဒီမှာကျွန်တော်ရဲ့မြို့ပြည်သူတွေကလည်းဆုံးဖြတ်ပြရပါဘယ် dance အဖွဲ့ကဘသူကတာကတော့ဘသူကပြီးတော့အောင်ပွဲခံတာကတော့အကောင်းဆုံးဖြစ်ပါတယ်ဆိုလဲစုကိုအကြောင်းပြပြည်သူရှေ့ကိုချပြလာတဲ့အချိန်မှာကျွန်တော်တို့အားလုံးကအတူတူကခုံပြီးတော့အောင်ပွဲခံကြမှာဖြစ်တယ်ဒီဗီဒီယိုပိုင်ကိုကျွန်တော်မိဘတွေကရွေးချယ်ပြီးတော့ကျွန်တော်တို့ကိုအမှတ်ပေးဖို့ကျွန်တော်ကကြိုပြီးပြောတာပါအဲ့ဒီရဲ့ဒါကဒါဖြည့်ဖြည့်မှုပေါ့ဗျာဘာပေမဲ့ကျွန်တော်တို့ဒါဒီပတ်ဘုံယူဇာနဲ့တက်ဆက်မှုကိုကျွန်တော်ရဲ့ရှမ်းလေးကိုနိုင်လဲ
ပေါင်းရမှာပါဗီဒီယိုဟောင်းနေမှုလို့အသက်နဲ့ပါဟုတ်ပြီကျောင်းရမိပါလေကျွန်တော်တက်မှာမတော်တဲ့ဒီဒီဒီကနေ့မှာတွေးတွေအများကြီးစွန့်နေတယ်လို့စူညံပလောရိုက်နေတဲ့အကျောင်းဖက်စစ်ခွေးတိုက်ရဲ့စစ်လော်ဘီတိုက်ရဲ့အကျောင်းကလည်းပြောလို့မကုန်တကယ်တမ်းကျွန်တော်ထပ်ပြီးတော့ဖြစ်ဆိုပြီးတော့ပြောချင်ပါတယ်တက်မှာမတော်တဲ့သူတွေကဒီနေ့တည့်ရက်တည်းတွေးစွန့်တာမဟုတ်ဘူးကျွန်တော်ခွေးသေးတွေပန်းထွက်နေတာကနေ့စဉ်ကျွန်တော်ဒီနေ့မှထပ်ပြီးတော့အင်အားဖြစ်တင်းပြီးတော့ချက်ပြီးတော့စစ်တောင်းထိုးလာတဲ့အောင်စရာဆိုတဲ့ဟိုမြောက်ဒီမြောက်တက်လန်တက်ရှုံစစ်ရှုံစစ်တောင်းကြီးနဲ့ကျွန်တော်တို့ကရင်ပြည်နယ်ဘက်ကိုဝင်လာတာကရင်ပြည်နယ်ကတပ်ဖွဲ့ဝင်နေတဲ့စစ်တောင်းအသီးသီးကဝိုင်းဝန်းပြီးတော့မီးဖုံးလိုက်တာတန်ပုံးကင်အသီးသီးဖြစ်သွားပါကြောင်းကျွန်တော်ပြောပြတာမင်းတို့ဝင်မလာနဲ့ကျွန်တော်မြင်တာကတော့အဲ့ဒီစစ်တောင်းမှာအများစုတွေ့တာကရဲဘော်အစ်လေးတွေပါဆိုတော့စင်ဘူးတန်းဥပဒေအောက်မှာပြီးတော့မတရားအာရမချောဆွဲမှုတွေအောက်မှာကျွန်တော်တို့လူငယ်တွေဘူးမသိကိုမသိလို့ပြောရမှလည်းခက်တယ်အချို့ကြတော့လဲအာစေရောကိုပါဝင်လာတာတွေလည်းကျွန်တော်တို့ပြရမှာဖြစ်တယ်ဟုတ်ပြီဒီနေ့ကျွန်တော်ဒီကုန်းချုပ်စကားကိုပြောရမယ်ဆိုရင်ကျွန်တော်နိုင်ငံသွင်းတိုင်းမှာလက်ရှိတော်လှန်ရေးမှာစိတ်ပိုင်းအနေနဲ့နည်းနည်းလေးတောင်မှမပါဝင်တော့သူတွေအကုန်လုံးကိုကျွန်တော်တို့ပြည်သူကမှတ်ထားပါတယ်အမှုပညာရှင်အားကစားနိုင်ငံဂုံဆောင်ဆိုတဲ့သူတွေအကုန်လုံးဆိုတော့ဒီချိန်လေးမှာလူကြီးမျိုးအနေနဲ့ကျွန်တော်ပြည်သူနဲ့ကျွန်တော်ပြည်သူကဝေးတပ်ဖွဲ့ဝင်တွေကိုကျွန်တော်ဝေးရန်ဖို့အတွက်အချိန်နည်းနည်းလေးရှင်သေးတယ်ကဲဒါတော့ရဲဘော်ရှန်နီပြောထားတဲ့အချက်ပဲဖြစ်ပါတယ်နော်ကဲနောက်ထပ်ကျွန်တော်ကြည့်ရမှာတော့ကတဲ့တဘုံ၃ယောက်ကို UNG ကဒီအိန္ဒိယကိုလွှဲအပ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြောထားတယ်ကိုစီရဲ့သတင်းလေးနားထောင်ကြည့်လောက်နော်တမူခေကိုကိုစားပြီးတဲ့အမျိုးသားလွှတ်တော်ကိုစလဲကကတဲ့လက်နက်ကိုင်တွေအရေးဖြည့်ရှင်းပေးဖို့လွှတ်တော်မှာတောင်းဆိုမှုပါတယ်တမူမြို့နယ်ထဲမှာကတဲ့လက်နက်ကိုင်အရေးအတွက်ယာကနန်းခန့်ရှိနိုင်တယ်လို့ဒေတာကန်တွေနဲ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကခန့်မှန်းထားပါတယ်နောက်ထပ်မှာဒီပုံကတော့လွှတ်ကြောင်းပေးတဲ့ပုံပန်းဖြစ်ပါတယ်ရုပ်အလောင်းတောင်းတောင်းနဲ့ရုပ်လက်နက်ကိုင်တူအုပ်ဖမ်းမိတယ်အဲ့တော့ဒီတင်းကဒါအားဖြင့်မှာပါတဲ့တင်းတဘောကဒါပေမဲ့ဘာထူးထန်စားဝါလဲဆိုတော့လက်ရှိသခိုင်းအနေနဲ့ပြောမယ်ရခိုင်မှာရခိုင်ပြည်နယ်မှာအာစာအဖွဲ့ကိုတစ်ချိန်ကနော်စစ်ကောင်စီနဲ့အောင်စစ်တစ်ချိန်ကစစ်တပ်နဲ့ဖြစ်ခဲ့တာပေါ့အခုစစ်ကောင်စီခေတ်မှာဘာပြန်လှုပ်လဲဆိုတော့အေးအေးတက်တော့ကိုတိုက်လို့မနိုင်တာနဲ့နော်မိမ့်မချင်းမိမ့်မချင်းကြံပြီးတော့အာစာအဖွဲ့ကိုတွားပေါင်းတယ်အာစာတွေကိုလက်နက်တွေထောက်ပံ့တယ်ကြီးတွေထောက်ပံ့ပြီးတော့အေးအေးကိုအာစာနဲ့ပြန်ပြန်တိုက်ဘာလို့ရုံမာပြီးတော့လှုပ်ချင်တိုင်းလှုပ်နေတဲ့ကောင်တွေလဲဆိုစဉ်းစားကြည့်အခုလဲဒီမှာကြည့်เนาะကတဲတဲ့ပုံတွေကိုဘာမှမဆိုင်ဘူးအိမ်ပြန်နေဆက်တဲ့ပုံတမူးထိအောင်ခေါ်လာပြီးတော့ PDF ကိုတိုက်ခိုင်းအဲ့တော့ဒီစက်ကောင်စီအဖွဲ့တွေကเนาะဟိုစစ်သားလို့တော့ပြောတာမိမလောင်းမိမချံမိမကြံကြံပြီးတော့ဒီလိုမျိုးလိုက်လှုပ်နေတဲ့ရွာတွေကိုစစ်တောင်းထိုးမယ်ပြည်သူတွေကိုမီးရှို့မယ်เนาะအခုဆိုရင်စစ်တောင်းထိုးကန်ထိရလို့မီးရှို့ကန်ထိတဲ့ဒေသတွေကိုကြည့်ပါเนาะဒီရွာမှာအင်ဂျင်တပေါ်200ရှိတယ်အင်ဂျင်200ရှိတဲ့အိမ်ကိုစစ်တောင်းဖို့မယ်ပြီးလို့ရှိရင်အဲ့ဒီမှာပြည်သူတွေထွက်ပြေးရင်ရှိတဲ့ပစ္စည်းတွေအကုန်လုံးယူဆောင်တယ်ဒါပေမဲ့ဒီအိမ်ကတော့စစ်တပ်ထောက်ခံတဲ့အိမ်မှာဆိုပြီးမငဲ့ညာဘူးတော့မင်းတို့စစ်တပ်ကိုထောက်ခံနေကြတဲ့လူတွေနေနေအဲ့ဒါကြည့်ဖို့လို့မင်းတို့စစ်တပ်မင်းတို့ကောင်းတာဘာလုပ်ပေးလဲနော်အခုလက်ထိုင်းနိုင်ငံကိုတက်ပြေးလာတဲ့အထက်မှာစစ်တပ်ကိုထောက်ခံပါတယ်ဆိုတဲ့လူတွေအများကြီးပါတယ်နော်ကိုစည်းတော့ပေါင်းထိုင်းယူလာခြင်းလို့ဘာဖြစ်လို့လဲနော်ချွတ်တွေကိုတက်တိတဲ့လူတို့ဘာဖြစ်လို့လာခြင်းလဲဆိုတော့စစ်မှုထမ်းဥပဒေကမှပါလို့ဟဲ့မင်းတို့စစ်တပ်ကိုထောက်ခံတာလေစစ်မှုထမ်းဥပဒေကပါပုံမကောင်းတော့အားကိုစီရလဲတဲ့ဟုတ်လေအဲ့တော့မင်းတို့စစ်တပ်ကိုထောက်ခံတယ်ဆိုတာမင်းတို့ကထောက်ခံတာမဟုတ်မြှောက်ပေးတာလက်ရှိစစ်တပ်ကိုထောက်ခံတယ်ဆိုတဲ့လူတွေကမြှောက်ပေးတာထောက်ခံတာမဟုတ်စစ်တပ်မြှောက်ပေးသူတွေဆိုရင်ပုံမှန်နေနော်ဟုတ်တယ်စစ်ကောင်စီမြှောက်ပင့်ပေးသူများဆိုရင်ပုံမှန်နေမယ်စစ်ကောင်စီထောက်ခံသူများမရှိပါဘူးထောက်ခံတဲ့လူဆိုရင်ကိုထောက်ခံတဲ့အဖွဲ့အစည်းကျွန်တော်တို့ဆိုတော်လှန်ရေးကိုထောက်ခံတယ်ကျွန်တော်တို့ထောက်ခံထားတဲ့အဖွဲ့အရာအတွက်တော်နိုင်ရေးအတွက်ကျွန်တော်တို့ဘဝတွေအတက်တွေစွန့်လွတ်ပြီးတော့ကျွန်တော်တို့အလုပ်လုပ်ပြီးလေဒါကထောက်ခံတယ်ဆိုရင်အဲ့ဒါမျိုးလုပ်ရရဒါပေမဲ့စစ်ကောင်စီအတိုင်းဝိုင်းနဲ့ပတ်သက်လို့စစ်ကောင်စီကိုထောက်ခံပါတယ်ဆိုတဲ့လူကြီးလိုက်ရှိလားလို့မရှိဘူးစစ်ကောင်စီကိုမြှောက်ပေးတဲ့လူပဲရှိနော်တကယ်ရှိတမ်းမှာခွေးတွေဝက်တွေပေးရတာဒီစစ်ကောင်စီအောက်ခြေတပ်ဖွဲ့ဝင်တွေနော်ဘေးကနေမြှောက်ပေးတာဒီအဲ့ဒီနော်ကိုရိုးချာဓမ္မတွေပြီးရင်တကယ်အာဏာရမှဒီအပေါ်စစ်ဖို့ကြိုးစားဒီနာဘောတော့ကောင်းတယ်ဗျ
နော်လက်ရှိအဲ့လေရခိုင်မှာကြာတော့မယ်လို့ကြားတယ်ဒီညနေဆိုကြာသွားပြီလို့တော့ပြီးနေတာဒါပေမဲ့တီချာမီဒီယာတွေကတော့အခုချိန်ထိအတည်ပြုချက်မရသေးဘူးဒီညဥပိုင်းထိအတည်ပြုချက်တော့မထွက်လာသေးဘူးဒါပေမဲ့အမ်ကြာသွားပြီလို့ကြားတယ်အဲ့ဒါဆိုလို့ရှိရင် last show၄စိတ်ကနေအမ်ကိုကျွန်တော်တို့လေနဲ့သွားလို့ရကြပြီနော်။ဈာမမပြစ်ချဘူးဆိုရင်တော့ပေါ့နော်။မပြစ်ချဘူးဆိုလို့ရှိရင်ကျွန်တော်တို့ live show နေစိတ်ကနေလေတက်မယ်။အန်းကိုတွားလင်မယ်။ဟုတ်တယ်မလား။အန်းကိုလည်းပြီးလို့ရှိရင်အဲ့မှာရခိုင်ပြည်နယ်အနှံ့ AA ထိန်းထုတ်ထားတဲ့ data တွေမှာလစ်လိုက်ခီးတွေထွက်မယ်။ဟုတ်တယ်မလား။ပြီးလို့ရှိရင်ရခိုင်ကနေပြန်တက်မယ်။ live show ကိုတွားမယ်။ဟုတ်တယ်မလား။အန်းမပြစ်ချဘူးဆိုရင်ပြောပါလေ။ဒါပေမဲ့မလုပ်ပါနဲ့ပြစ်ချမှာပေါ့နော်။ဘာလို့ဆိုတော့ဒီကောင်တွေကတိုင်းပြည်ဘန်နာကိုပြဖို့ထိုင်ထားပြီးတော့စစ်စင်ကြီးကိုဆင်နွှဲနေတာ။ဒီသူကာကွယ်တပ်ဖွဲ့နဲ့ဒီလက်ထက်ကိုင်တွေအားလုံးကတီတူတွေထောက်ပံ့ကူညီမှုနဲ့နော်အခြားပုတ်ချစ်ပြီးတော့စုဆောင်ပြီးတော့တော်လှန်ရေးကိုစင်သွင်းနေရတာ။ကြွားပါလေတန်ကိုချင်းအခုလည်းနေပြီးတော့မှဒီ MI35 လေးရင်နဲ့အပါဝင်နောက်ထပ်ပြည်သူကိုခြေပုံးဖို့လေးရင်ထည့်အောင်နေရကြတယ်။ဘလောက်ပဲလေးပဲရရောက်ပကံများပြန်ပဲရောက်ရောက်ရှုံးမဲ့ပေါ်မှာရှုံးမှာပဲ။နော်ကျိုင်သွားပြီ။ရှုံးမဲ့ပေါ်မှာရှုံးမှာပဲ။ဒါပေမဲ့တကူစစ်တပ်ထောက်ခံတဲ့လူတွေကိုဂျုံလို့ပြောပါကမင်းတို့ထောက်ခံနေတဲ့မင်းအောင်နိုင်ကအခုဆိုရင်ကွာတန်းရွှေတမက်လိုဟာမျိုးတော်မှာပြောင်ပြောင်တင်းတင်းခံပြီးတော့အထုတ်ကလေးထည့်အဲ့တော့လက်ရှိမင်းတို့စစ်တပ်မှာကျေးဇူးအရှိဆုံးကတန်းရွှေနဲ့နေဝင်းနော်နေဝင်းမင်းတို့အာဏာရှင်စစ်တပ်မှာကျေးဇူးအရှိဆုံးကမင်းအောင်လာကျေးဇူးမူးလို့ရှူစရာမရှိဘူးမင်းတို့စစ်တပ်ထောက်ခံတဲ့ဗောမတွေအပါအဝင်နော်လက်ရှိကောင်တွေအတွက်မင်းအောင်လာကျေးဇူးမူးလို့ရှူစရာနေရာရှိတာမရှိဘူးတန်းရွှေနဲ့နေဝင်းကျေးဇူးပဲရှိတယ်မင်းတို့အတွက်ပြောတော့ပြည်သူတွေပြောတော့မဟုတ်ဘူးအဲ့တော့အခုတို့တန်းရွှေလိုဟာမျိုးတော်မှာပြောင်ပြောင်တင်းတင်းအချုပ်တဲ့ထက်ရဲနဲ့ဆိုလို့ရှိရင်မင်းအောင်တိုင်ကဇတ်တုဒါစားမှုလည်းဝင်မလဲဦးရဲတင်ကြတာပေါ့တင်ကြတာပေါ့ဒီဘက်ပါလေဒီဖုန်းနော်ရေထုကအစိမ်းမနဲ့တော့အစိမ်းကြီးမဟုတ်ဘူးနော်တကယ်ဒါပေမဲ့ရေထုလိုလူမျိုးကိုလည်းဖမ်းပြီးတော့အချုပ်လက်ထက်ခဲ့တာနောက်ထပ်ဖမ်းထက်ထားတဲ့စစ်ဘုံချုပ်တွေအများကြီးရှိသေးတယ်အဲ့တော့မင်းအောင်ဆိုင်ရဲ့ဝါဒတွေနော်စစ်တပ်ကိုကိုစားပြုတ်ပြီးတော့နော်စစ်တပ်ထောက်ခံလူတွေစစ်သားတွေကိုကိုစားပြုတ်ပြီးတော့အားလုံးကိုခေါင်းဆောင်နဲ့စနစ်နဲ့တွားနေတာလားသူ့ကိုထောက်ခံမှလက်ခံတဲ့စနစ်နဲ့တွားနေတာဟုတ်ကဲ့ဒါကတော့ကိုစီပြောတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်အဲ့တော့မင်းအောင်လည်းကျေးဇူးရတော့မူးလို့ရှူစရာတော့မရှိဘူးเนาะဒါတော်လိုင်းဖတ်မှာမဟုတ်ဘူးเนาะဘောမတွေအတွက်ပြောတာပေါ့เนาะအဲ့တော့ဘောမတွေကဆက်ပြီးမှနေတယ်ဆိုရင်လေကိုယ့်ရဲ့ train ကဘေးအခုကစင်တီကောင်ကြီးစီးပြီးတော့ပင်လယ်ထဲရောက်နေပြီเนาะအဲ့ဒါကိုမသိသေးဘူးဆိုရင်တော့တီဂျီပစ္စည်းဖို့ပဲရှိပါတယ်เนาะအခုကျွန်တော်နောက်ဆုံးကြည့်ရမှာကတော့ဒီ CDM စစ်သားတယောက်ပြောထားတဲ့သတင်းလေးနောက်ထောက်ကြည့်လာအောင်เนาะတတွင်းအခြေအနေကတော့အကုန်လုံးကျွန်တော်ရဲဘော်တွေဆရာကြီးတွေစိတ်သက်ကြရပါတော့เนาะဒီ Niner စီးနေခိုင်းမှုတွေပေါ့เนาะဒီ Niner စီးနေခိုင်းမှုတွေဒီလိုကြီးနိုင်ငံကြီးလှုပ်ခိုင်းမှုတွေလက်နဲ့အာကုန်းနဲ့ဒီပြည်သူလှုပ်ခိုင်းတာတွေအဲ့ဒါတွေကျွန်တော်တို့ကပြောမှုဆိုတော့အတူတူနေပြက်ကအတူတူသွားလာနေတဲ့အခါအတူထမင်းစားတဲ့အခါကျရင်ပြောပြပေါ့နော်ကျွန်တော်တို့တွေမှားနေပြီပေါ့နော်ဘာဖြစ်လို့လဲဆိုတော့မှားနေပြီလဲဆိုတော့ဒီလိုနိုင်တဲ့စီးနင်းလှုပ်ခိုင်းတဲ့အလုပ်ကမကောင်းဘူးနော်မကောင်းဘူးပေါ့နော်အဲ့လိုမျိုးပြောရများတဲ့အခါကျွန်တော်မြင်အေးအဲ့ဒါဆိုလည်းအဆက်အသွယ်ရှာကြဒါမှမဟုတ်ကျွန်တော်တို့ကအဆက်အသွယ်ရှိနေပါလျန်နေကျွန်တော်တို့ကငြိမ်နေတာဘာဖြစ်လို့လဲဆိုတော့မယုံအောင်လေကိုအရှင်းရှင်းတော့ညာလဲပဲဒါမှမဟုတ်ဂျုံဝမ်းမဲ့လူရှိရမယုံဝမ်းမဲ့လူရှိရလေလို့ပေါက်ကြွားသွားမှလည်းကျွန်တော်တို့လမ်းပိတ်သွားမှလည်းစိုးရိမ်နေ။အဲကြောင့်ကျွန်တော်တို့ဒီဘက်တိုးဝက်ပြီးတော့နေတာပေါ့နော်။တိုးဝက်ပြီးနေဒီရဲရဲမင်းတွေနဲ့ကြတော့ခါကြတော့လည်းရဲမင်းတွေကြောဘယ်လိုပြောမလို့သူတို့ကြောကျွန်တော်တို့လည်းဆက်သွယ်ပေးခဲ့တယ်ပေါ့နော်။ဆက်သွယ်ပေးခဲ့တယ်ကျွန်တော်တို့လည်းပုံမှန်လေးပြောခဲ့ပေါ့နော်မနေဖို့ပေါ့နော်။ဒီသူတို့ကလည်းအခက်အခဲတွေရှိတယ်။ရဲမင်းတွေဆိုတာလည်းရဲမင်းတွေအခက်အခဲတော်တော်ရှိရဲဆိုတော့ဘာလို့လဲဆိုတော့သူတို့ကထွက်မနေချင်ဘူးတက်ထဲမှာသူတို့လည်းလက်နက်ကင်ပြီးကင်းစောင်းရတာပဲ။လက်နက်ကင်ပြီးကင်းစောင်းရတယ်ဒီတက်တွင်းလုံးကြုံကြီးပေါ့နော်။မနေချင်ဘူးဘာလို့လဲဆိုတော့သူတို့ရဲ့အိမ်အောင်စုဇေယားတွေအပုံနေနေအဲလိုမိသားစုစီဆိုင်ရာနဲ့အကုန်လုံးကိုတိန်းထားတာတိန်းထားတဲ့အတိုင်းအတာရောင်သူမှအခက်ခဲရှိနေအခုဆိုလို့ရှိရင်သူတို့တွေစာဝင်းနေရေဆိုလို့ရှိရင်တော်အခက်ခဲပါတယ်ဟုတ်ကဲ့နော်မှတ်ပုံတင်တော့တိန်းထားရဆိုတော့ဘယ်မှသွားလို့မရအောင်နော်ဘာလို့ဆိုမိသားစုတစုကိုပေါ့နော်တနေ့ကိုတယောက်ကိုလူအဲသူတို့လူကြီးပိုင်းတွေပဲရတာပေါ့မိသားစုတစုဆိုရင်နေ့လေတပူညနေတပူအဲလိုစကင်းနဲ့ပါစားနေတာပေါ့နော်ကဲပါမိသားစုတွေကတချို့မိသားစုများတဲ့လူတွေတော်တော်ဒုက္ခရောက်ပါတယ်ဒီကျွန်တော်တို့အနေထားနဲ့မြင်တာဟုတ်မဟုတ်ပေါ့နော်ကျွန်တော်မထွက်လာခင်ကာလာမာတင်ကိုပဲသုံးပွင့်နဲ့ပေါ့နော်သုံးပွင့်နဲ့ဘူကြီးတွေတော့မှပြတ်တော့မှာတဲ့ဘာဖြစ်လို့ဆိုတော့လာလာတော့တိတ်မကောင်းတော့ဘူးပေါ့နော်စွတ်တယ်ပြတ်တော့လေကိုကနဲ့ကိုဆက်သွဲရှာကြီးလွတ်ရလွတ်ကြောင်းတာနေတော့တဲ့သူတို့လည်းပဲသူတို့ကတော့ပြောတယ်ဟိုကဘူကြီးတွေကတော့ပြောတယ်ငါတို့ကအချိန်မီတင်တန်းပိုင်ပြေးလို့လွာလို့ရတယ်ထွက်သွားလို့ရတယ်ပြရကျွန်မင်းတို့ကတော့ဒီမှာပဲကဲဒါဘူကြီးပြောနော်တော်လေးကိုသူတို့ကသုံးမွေးဘူကြီးတွေလောက်ထိကိုစိတ်ဓာတ်တွေကြနေပေါ့နော်အဲတစ်ခါလေးကြောက်ရှင်ဒုတရင်မူ 2NC တော့မှပြောတယ်မိသားစုအတိုင်းဒါလေးထိရောက်တာတွေရှိလို့ပေါ့နော်အဲ့လိုဒါမရှိခဲ့ဘူးဆိုလို့ရှင်မင်းတို့ငါခေါ်ပြီးသွားတယ်တဲ့ကျွန်တော်တို့တော့အဲ့လိုပြောတယ်ပြက်ဖို့ပါပဲအလားလာများနေ
ဘာလို့လဲဆိုတော့လောက်ရတရားပြည်သူတွေပေါ်ထားတဲ့မြေတားတွေပြည်သူတွေပေါ်လောက်တဲ့လောက်ရတရားကျွန်တော်တို့စစ်သားတွေကဘာလို့စစ်သားတွေအကုန်လုံးလူလူပေါ်မလို့လာတဲ့အတွက်ပေါ့နော်အဲ့ဒီအတွက်ကိုဒီရက်ဖက်မှာမနေဘူးသူတို့ကျွန်တော်ဒီစစ်သားဆိုတဲ့ရဲဘော်တွေမရှိတော့ဘူးဆိုလို့ရှိရင်တော့စစ်တပ်လည်းမရှိတော့ပါဘူးအဲ့ဒီအတွက်ကျွန်တော်တို့ပဲလာဖို့ပေါ့နော်ငါတို့မျောလင်းတော့ကဲဒါတော့ထူတယ်ရင်မူတို့ချိန်ချောက်မှုဘုံမှုတို့ချိန်ချောက်မှုတွေပေါ့နော်ချိန်ချောက်မှုတွေကိုနားမယောင်ဘူးပေါ့နော်ဒီပြောမယ်ဆိုရင်မင်းတို့ဟိုဘက်သွားရင်လည်းမင်းတို့တွေတိတ်မှာပဲမင်းတို့တပ်ပြစ်မှာပဲအဲ့လိုမျိုးတွေချိန်ချောက်တာတွေရှိတယ်အဲ့လိုမျိုးကြောင့်လို့ထွက်မလာနိုင်တဲ့လူတွေကိုလည်းကျွန်တော်ဒီအချိန်ပြီးတော့ပြောနေတာပေါ့နော်ဒီတင်းစကားလေးပါနေတာပေါ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီဘက်မှာကျွန်တော်တို့လိုပဲလောက်လာတယ်လက်နက်ချအလင်းဝင်လာတဲ့စီဒီအန်စစ်သားတွေပြည်သူရင်ဝင်ကိုခိုးလုံလာတဲ့စစ်သားတွေအများကြီးရှိရပေါ့နော်ဘာမှမဖြစ်ဘူးအနေနဲ့ငင်းငင်းနဲ့ကျွန်တော်တို့နွေနွေထွေးထွေးကြိုးစိုးတယ်ပေါ့ကြိုးစိုးတယ်သူတို့ရှိန်းရှောက်ထားတဲ့ဇကားတွေနားချထားတဲ့ဇကားတွေကိုနားမယောင်ဘူးပေါ့နော်နားမယောင်ဘူးကွမ်းတွေကိုဆုံးပြည့်ရချပြီးအဆက်တွေမြင်မြန်ရှာပြီးတော့ကျွန်တော်တို့ပဲလာစေခြင်းကျွန်တော်တိုက်တွန်းညာတော့ဒီလိုမျိုးသူတို့ပြောတဲ့ဇကားတွေမယုံဘူးပြီးတော့သူတို့ပြောထားတဲ့အတိုင်းလည်းမဟုတ်ပါဘူးကျွန်တော်ရောက်နေတဲ့ကျွန်တော်တို့ပြည်သူရင်ဝင်ဆိုလို့ရှိရင်ကျွန်တော်နွေနွေထွေးထွေးကြိုးစိုးတယ်ပြည်သူရင်ဝင်မှာကျွန်တော်တို့ဒီစီဒီအန်လောက်လာတဲ့စစ်သားတွေပေါ့ကျွန်တော်များများရှိတယ်များများရှိတယ်အကုန်လုံးပျော်ပျော်ရွှင်ရွှင်နဲ့နူးနူးဆူဆူကြိုးဆူတယ်ဆိုတဲ့အကြောင်းကျွန်တော်ပြောချင်တယ်ကဲဒါကတော့နော်စီဒီအန်ဝင်တဲ့စစ်သားတယောက်ရင်ဖွင့်တယ်လို့ဖြစ်ပါရဲ့နော်အဲ့တော့မကြခင်တက်ပြတ်တယ်မှာဆိုတော့တေချသွားပြီတဲ့သူကိုယ်တိုင်ပြောတာဖြစ်ပါရဲ့နော်အဲ့တော့ဒီရာရှိထွက်လို့မရတဲ့အရာရှိတွေကလည်းထွက်ဖို့သူတို့တောင်တောင်းအားပေးနေဆိုအနေထားလေးတွေ့ရမှာနော်အဲ့တော့ဘာပဲပြောတော်လိုင်းရတော့ဘယ်ထိရောက်နေပြီလဲလို့ပြောရဲဆိုရင်တော့မန်လေးပြောင်းလည်နာတီရောက်နေပြီပေါ့ထပ်ပြီးတော့လည်းပေါ့နောက်ခုတော်လိုင်းကြီးတက်ဖွဲ့ကြီးအပြောင်းရွှေ့ကြီးကြည့်ချင်းအဖြစ်ပေါ့နော်ဥမာ BBL ရဲ့ HD တက်ရွှေ့ပြောင်းကြီးကြည့်ချင်းအဖြစ်မချပြီးမှာအညာမြေမှာကောဒီပေါ့နော်တခြားနေရာတွေမှာလည်းတိုက်ပွဲပြင်းထန်စွာဖြစ်မဲ့အနေအထားတွေကျွန်တော်တွေ့နေရပြီပေါ့နော်အဲ့တော့မကြခင်မှာဒီတော်လိုင်းကြီးရဲ့ရေရှိန်အမြင့်ဆုံးကိုရောက်ရှိတော့မှာဖြစ်ပြီးတော့ပေါ့နော်ဒီတော်လိုင်းကြီးကပြည်သူ ਆ ပဲအောင်မြင်မယ်ဆိုတာတေချာပေါက်ဖြစ်နေပြီဆိုတာပြောရင်းနဲ့ဒီမနက်ခင်းသတင်းလေးရတာဒီလောက်ပဲဖြစ်ပါရဲ့နော်အစားဆုံးကြည့်ပေးသူရောက်စီတိုင်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျေးဇူးချမ်းသာခြင်းပြည့်စုံကြပါစေတနေ့တလုံးမှာလောက်ကြိုင်သမျှလှုပ်ဆောင်သမျှအားလုံးအောင်မြင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ